င်္ဂလာပါတသားမီတို့ရေဒီနေ့တချို့ဖိုလီကတသားမီတို့ကိုကြောက်ခဲနဲ့ရေရဲ့ရွေးရှာခြင်းကိုပြပြသားပေးမှာပဲဖြစ်ပါတယ်တချင်နဲ့အတူလည်လာကြည့်ရအောင်နော်တသားမီတို့ရေပုံလေးကိုကြည့်ပါအောင်ပုံထဲမှာဗာလေးတွေကိုတွေ့ရလဲဟုတ်ပါတယ်ရေတွေကြောက်ခဲတွေမှန်ပါတယ်နော်တသားမီတို့ရောဒီလိုနေရာမျိုးကိုရောက်ဘူးလားဒီချက်ကိုကွန်မန့်မှာဖြေပေးပါအောင်နော်ကြောက်ခဲနဲ့ရေကရွေ့ရှာလာဒီချဲနဲ့အတူလေ့လာကြည့်ရအောင်နော်တငယ်ချင်းလေးမမောင်ရဲ့အသွေးကကျွန်တော်ကသက်ရှိအရာတွေဒါရွေ့ရှာနိုင်တယ်လို့ထင်ခဲ့တာတချို့သက်မဲ့အရာတွေကလည်းရွေ့ရှာနေရကိုတွေ့ရတယ်အသားမမီတို့ရောဘယ်လိုမျိုးထင်လဲအသားမမီတို့ထင်တာလေးတွေရှိရင်ဒီချက်ကိုကွန်မန့်မှာဖြေပေးပါအောင်နော်တငယ်ချင်းလေးစုစုရဲ့အသွေးကရောလေကကြောက်ခဲနဲ့ရေကိုရွေ့စေနိုင်လားအသားမီတို့ရောဘလို့ထင်လဲလေကကြောက်ခဲနဲ့ရေကိုရွေ့စေနိုင်တယ်လို့ထင်လားဒီချက်နဲ့အတူလေ့လာကြည့်ရအောင်နော်ကြောက်ခဲကပါလေဟုတ်ပါတယ်အဆိုင်ခဲပါနော်ကြောက်ခဲရဲ့ရွေ့ရှာခြင်းကိုလေ့လာကြည့်ရအောင်နော်အသားမီတို့ရေပုံလေးကိုကြည့်ပါအောင်ပုံထဲမှာဗားလေးကိုသိရလဲဟုတ်ပါတယ်ကြောက်တာမှာနော်အသားမီးတို့ရောမြင်မှုလားဘယ်မှာမြင်မှုလဲဒီချက်ကိုကွန်မန့်မှာဖြေပေးပါအောင်နော်ကြောက်ခဲတွေဟာဆိုရင်မြင့်ရနေပြီးတော့မှနေရကိုရွှေရှားပါရယ်နော်ကြောက်ခဲတွေရွှေရှားတာကိုရောတသားမီးတို့မြင်ဘူးလားဒီချက်နဲ့အတူလေ့လာကြည့်ရအောင်နော်ဒီချက်နဲ့အတူကြောက်ခဲလေးကမြင့်ရနေနေရကိုဘယ်လိုရွှေရှားလဲဆိုတာကိုလေ့လာကြည့်ရအောင်နော်အသားမီးတို့တခြားလေးလိုက်ကြည့်ထားမယ်နော်။ကြောက်ခဲလေးကလိမ့်သွားပြီ၊လိမ့်သွားပြီ။အသားမီးတို့ရေဗီဒီယိုလေးထဲမှာကြောက်ခဲလေးကဘယ်လိုမျိုးရွေ့ရှာသွားတာလဲ။ဟုတ်ပါတယ်။မြင့်ရာအနေနဲ့ရာကိုရွေ့ရှာသွားတာပါနော်။ကြောက်ခဲတွေအားဆိုရင်မြင့်ရာအနေနဲ့ရာကိုရွေ့ရှာတာပဲဖြစ်ပါတယ်နော်။ဒီချဲနဲ့အတူဗီဒီယိုလေးကိုပြန်ကြည့်ကြည့်ရအောင်နော်။ကြောက်ခဲလေးဘလို့ရွှေရှာရလဲအသာထားမယ်နော်ဒီချက်ကပြီးရင်မိကုံးလေးတွေမိမယ်နော်ဗာမီရိုတိလိုက်လားကြောက်ခဲလေးရွှေရှာတာလားကိုဟုတ်ပါတယ်ကြောက်ခဲတွေဟာဆိုရင်မြင့်ရာနဲ့နေရာကိုရွှေရှာပါတယ်နော်အသာမီတို့မှတ်ထားမယ်နော်နောက်ထပ်တစ်ခုလေ့လာကြည့်ရအောင်နော်ကြောက်ခဲလေးကဘလို့ရွှေရှာတာလဲသသားမီတို့လိုက်ကြည့်ထားမယ်နော်ကြောက်ခဲလေးလိမ့်သွားပြီကြောက်ခဲလေးရွှေရှာသွားပြီကြောက်ခဲလေးကဘယ်လိုမျိုးရွှေရှာနေရလဲဟုတ်ပါတယ်မြင့်ရာနေနေရာကိုရွှေရှာနေရပါနော်ဒီချက်နဲ့အတူနောက်ထပ်တစ်ခါကြောက်ခဲလေးရွှေရှာတာကိုလေ့လာကြည့်ရအောင်နော်ကြောက်ခဲလေးလိမ့်သွားပြီလိမ့်သွားပြီဟုတ်ပါတယ်မြင့်ရာနေနေရာကိုရွေးရှာသွားတာပါနော်အသားမီးတို့တခြားလိုက်ကြည့်ထားမယ်နော်ကြောက်ခဲလေးကဘယ်လိုမျိုးရွေးသွားတာလဲဟုတ်ပါတယ်ကြောက်ခဲကမြင့်ရနေပြီးတော့မှနေရကိုရွေ့ရှာသွားတာပါနော်အသားမီးတို့ရေပုံလေးကိုကြည့်ပါအောင်ပုံထဲမှာဘာကိုတွေ့ရလဲဟုတ်ပါတယ်ကြောက်တုံးကြီးကြီးကိုတည်နေရကိုတွေ့ရပါတယ်နော်ကြောက်တုံးကြီးကြီးကိုဘယ်လိုမျိုးတည်နေရလဲဟုတ်ပါတယ်စက္ကရိယာတွေကိုအသုံးပြုပြီးတော့မှတည်ယူနေရပါနော်အရင်တုန်းကဆိုရင်ကြောက်တုံးကြီးကြီးတွေကိုမြင့်တဲ့နေရာကိုတည်ဖို့အတွက်ဆိုရင်လူဝင်အားတွေအများကြီးသုံးရပါတယ်နော်ခုဆိုရင်လေးတဲ့အရာတွေကိုဆက်တွေကိုအသုံးပြုပြီးတော့မြင်းတဲ့နေရာတွေထိတင်နိုင်ပါတယ်နော်အသားမီးတို့မှတ်ထားမယ်နော်အသားမီးတို့ရေပုံလေးကိုကြည့်ပါအောင်ပုံထဲမှာတငယ်ချင်းတွေကဘာလို့နေရလဲဟုတ်ပါတယ်ကြောက်ခဲလေးဘလို့ရွေ့ရလဲဆိုတာကိုသူတို့ကလက်တွေ့လုပ်နေရပဲဖြစ်ပါတယ်နော်အသားမီးတို့ရောလက်တွေ့လုပ်ချင်းလားကြောက်ခဲလေးဘလို့ရွေ့လဲဆိုတာကိုသသားမီးတို့သိချင်းလား
teacher နဲ့ အတူ လက်တွေ့လုပ်ကြည့်ရအောင်နော်တသမီးတို့ပတ်ဝန်းကျင်မှာလွယ်ကူတဲ့အရာတွေနဲ့လည်းလက်တွေ့လုပ်ကြည့်လို့ရပါတယ်နော်လိုအပ်တဲ့သင်္ထောက်ကူပစ္စည်းတွေကတော့ကြောက်ခဲရဲ့ဝချမ်းများလေးတစ်ခုရဲ့ဝချမ်းများကိုတင်ဖို့အတွက်တုံးလေးတစ်ခုရဲ့လိုအပ်ပါတယ်နော်တသမီးတို့ပတ်ဝန်းကျင်မှာအလွယ်တကူရှာဖွေလို့ရတဲ့ပစ္စည်းတွေနဲ့လည်းလက်တွေ့လုပ်ကြည့်လို့ရပါတယ်နော်ဒီ channel အတူကြောက်ခဲလေးကဘယ်လိုရွေးရှာလဲဆိုတာကိုလက်တွေ့လုပ်ကြည့်ရအောင်နော်။ကောင်းပြီတို့လိုအပ်တဲ့သင်္ထောက်ကူပစ္စည်းတွေကိုယူပြီးသားပြီလား။ဒီ channel အတူလက်တွေ့လုပ်ကြည့်ရအောင်နော်။တသားပြားလေးရဲ့ကြောက်ခဲရဲ့တသားပြားလေးခုလိုထားမှတ်ဖို့ရအတွက်တုံးလေးတုံးရဲ့လိုအပ်ပါတယ်နော်။တုံးလေးပေါ်မှာတသားပြားလေးကိုထားမှတ်လိုက်မယ်နော်ဒီချက်လိုမျိုးလိုင်းလုပ်ကြည့်နော်ဘယ်လိုရရှာသွားမလဲဒီချင်နဲ့အတူကြည့်ကြည့်ရအောင်နော်ကြောက်ခဲလေးကဘယ်လိုရရှာသွားတာလဲဟုတ်ပါတယ်မြင့်ဟာနေနေရကိုရရှာသွားတာပဲဖြစ်ပါတယ်နော်နောက်ထပ်တစ်ခါဒီချက်ကလုပ်ပြမယ်နော်သမီးတို့လည်းလိုင်းလုပ်ကြည့်နော်သသမီးတို့လုပ်ကြည့်ပြီးသွားရင်တက်ခဲလေးဘယ်လိုရွှေ့ရှာသွားတယ်ဆိုတာကိုဒီချက်ကို comment မှာဖြေပေးပါဦးနော်ရုပ်ပုံလေးကဘာကိုပြသလဲပထမပုံလေးကိုကြည့်ပါဦးပထမပုံလေးမှာဘာလေးတွေကိုတွေ့ရလဲဟုတ်ပါတယ်ကြောက်ခဲလေးကလိမ့်နေရပါနော်ကြောက်ခဲလေးကဘယ်ကနေလိမ့်လာတာလဲဟုတ်ပါတယ်အမြင့်ကနေပြီးတော့မှလိမ့်လာတာပဲဖြစ်ပါတယ်เนาะဒုတိယပုံလေးကိုကြည့်ပါအောင်ဒုတိယပုံလေးကရောဟုတ်ပါတယ်လူကကြောက်ခဲကိုလိမ့်အောင်တုံးတွေကိုခံပြီးတော့မှတွန်းနေတာပါเนาะအသားမီးတို့ရောအဲ့လိုမျိုးတွန်းဘူးလားဟုတ်ပါတယ်ကြီးမားတဲ့ကြောက်ခဲကိုဆိုရင်အလွယ်တကူတဲဖို့အတွက်ကြောက်ခဲရဲ့အောက်မှာတုံးတွေကိုခံပြီးတော့မှတည်လို့ရပါတယ်เนาะဘေကကြောက်ခဲတွေကိုရွေလျားအောင်လုပ်နိုင်ပါတယ်နော်နံပါတ်3ပုံလေးကိုကြည့်ပါအောင်နံပါတ်3ပုံလေးကရောဘာကိုပြသနေရလဲဟုတ်ပါတယ်ကြောက်ခဲတွေကိုတည်ယူနေရပါနော်ကြောက်ခဲတွေကိုဘယ်လိုတည်ယူနေရလဲဟုတ်ပါတယ်ကြောက်ခဲတွေကိုမြင်းလေးကိုအသုံးပြုပြီးတော့မှတည်ယူနေရပဲဖြစ်ပါတယ်နော်လူနဲ့တိရစ္ဆာန်နေရာဆိုရင်ကြောက်ခဲတွေကိုတခြားနေရာသို့ရွေလျားအောင်လုပ်နိုင်ပါတယ်နော်သသမီးတို့မှတ်ထားရမယ်နော်ရုပ်ပုံတွေကဘာတွေပြသလဲဆိုတာဒီချက်ကိုပြန်ပြီးတော့မှပြောပြပါအောင်နံပါတ်1ပုံလေးကဘာကိုပြသနေရလဲဟုတ်ပါတယ်ကြောက်ခဲကမြင့်ရာနေနေရာတို့ရွေလျားသွားတယ်ဆိုတာကိုပြသနေရပါနော်နံပါတ်2ပုံလေးကရောဟုတ်ပါတယ်နံပါတ်1ပုံလေးကလည်းကြောက်ခဲကိုလူကရွေလျားအောင်တွန်းနေတာကိုပြသနေရပဲဖြစ်ပါတယ်နော်နံပါတ်3ပုံလေးကိုတစ်ချက်ကိုပြောပြပါအောင်နံပါတ်3ပုံလေးကဘာကိုပြသနေရလဲဟုတ်ပါတယ်လူတွေကမြင်းလေးကိုအသုံးပြုပြီးတော့မှကြောက်ခဲတွေကိုတည်ယူနေရကိုပြသနေရပဲဖြစ်ပါတယ်နော်သသမီးတို့ကအရင်တော်ရပဲနော်ကြောက်ခဲရဲ့ရွေးရှာမှုကိုလေ့လာပြီးသွားပြီဆိုတော့ရေရဲ့ရွေးရှာမှုကိုလေ့လာကြည့်ရအောင်နော်ရေကပါလေဟုတ်ပါတယ်ရေကအရေပါနော်ရေကဘယ်လိုရွေးရှာလဲဆိုတာကိုဒီချင်နဲ့အတူလေ့လာကြည့်ရအောင်နော်ရေဟာဆိုရင်လည်းပဲမြင့်ရမှာနေရကိုရွေးရှာပါတယ်နော်ရေကမြင့်ရနေနေရကိုဘယ်လိုရွေးရှာလဲဆိုတာကိုဒီချင်နဲ့အတူဗီဒီယိုလေးကြည့်ကြည့်ရအောင်နော်ရေကဘယ်လိုရွေးရှာနေရလဲဟုတ်ပါတယ်မြင့်ရအနေနဲ့ရကိုရွေးရှာနေရပါနော်တသမီးတို့ကဗီဒီယိုလေးကိုကြည့်ပြီးသွားပြီဆိုတော့ဗီဒီယိုထဲမှာဗာလေးတွေတွေ့ရလဲဟုတ်ပါတယ်ရေတဘုံမှာနော်ရေတဘုံမှာရေကဘယ်လိုမျိုးရွေးရနေရလဲဟုတ်ပါတယ်ရေကမြင့်ရအနေနဲ့ရကိုရွေးရှာနေရပါနော်တသမီးတို့ရောရေတဘုံရောက်ဘူးလားပေးရတဲ့ဘုံတွေကိုရောက်ဖူးလဲဒီချက်ကို comment မှာဖြေပေးပါအောင်เนาะနောက်ထပ်တစ်ခုလေ့လာကြည့်ရအောင်เนาะဒီ channel အတူဗီဒီယိုလေးကိုကြည့်ရအောင်เนาะ
ရေကဘယ်လိုမျိုးရွေးရှာနေရလဲဟုတ်ပါတယ်မြင့်အားနေနေရကိုရွေးရှာနေရပါနော်တတမမီတို့အိမ်မှာလည်းလက်တွေ့လုပ်ကြည့်လို့ရပါတယ်နော်ရေကောက်လေးကိုဖွင့်လိုက်မယ်ရေကောက်လေးကနေပြီးတော့မှရေတွေကျလာလက်တွေ့လုပ်ကြည့်လို့ရပါတယ်နော်တတမမီတို့သိပြီးသားရင်လည်းဒီချက်ကို comment မှာဖြေပေးပါအောင်နော်နောက်ထပ်တစ်ခုလေ့လာကြည့်ရအောင်နော်တတမမီတို့အိမ်မှာရောအပင်လေးရေလောင်းမှုလားတတမမီတို့ရေလောင်းတိုက်တဲ့အခါမှာဆိုရင်ရေလေးကဘလို့ရွေးရှာတာကိုသိရလဲဟုတ်ပါတယ်ရေကမြင့်ရအနေနဲ့ရာကိုရွေးရှာတာကိုသိရမှာပဲဖြစ်ပါတယ်နော်ဒီတစ်ခါအိမ်မှာအပင်လေးတွေကိုရေလောင်းတဲ့အခါကျရင်ရေကဘလို့ရွေးရှာလဲဆိုတာကိုလေ့လာခဲ့နော်ရေကမြင့်ရအနေနဲ့ရာကိုရွေးလာတာလားဒီချက်ကို comment မှာဖြေထားပေးပါအောင်နော်တတမီတို့ရေပုံလေးကိုကြည့်ပါအောင်ပုံထဲမှာတငယ်ချင်းတွေကဘာလုပ်နေရလဲဟုတ်ပါတယ်ရေရဲ့ရွေးရှာမှုကိုလက်တွေ့လုပ်နေရပဲဖြစ်ပါတယ်နော်ရေကဘယ်လိုရွေးရှာလဲဆိုတာကိုတတမီတို့ရောလက်တွေ့လုပ်ချင်းလားဒီ channel အတူလက်တွေ့လုပ်ကြည့်ရအောင်နော်လိုအပ်တဲ့သင်္ထကုပစ္စည်းတွေကတော့ရေရဲ့ပချံများလေးရဲ့တုံးလေးတစ်ခုရဲ့ပဲဖြစ်ပါတယ်နော်အသံမီတို့ပုံဝင်ချင်မှာအလွယ်တကူရှာလို့ရတဲ့သင်္ထကုပစ္စည်းတွေကိုအသုံးပြုလို့ရပါတယ်နော်ဒီ channel အတူလက်တွေ့လုပ်ကြည့်ရအောင်နော်ရေဟာတနည်းအားနေတနည်းအားကိုဘယ်လိုရွေးရှာလဲဆိုတာကိုလက်တွေ့လုပ်ကြည့်ရအောင်နော်လိုအပ်တဲ့သင်္ထကုပစ္စည်းတွေကတော့ရေတက်ထားတဲ့ခွက်တစ်ခုရဲ့သားပြားရဲ့တုံးလေးရဲ့ချော့ချလာတဲ့ရေတွေကိုခံဖို့ရအတွက်ခွက်လေးလေးတစ်လုံးရဲ့လိုအပ်ပါတယ်နော်ရေကဘလို့ရွှေရှာရဲဆိုတာကိုဒီ channel အတူလေ့လာကြည့်ရအောင်နော်တုံးလေးကိုထောင်မလိုက်မယ်ပြီးရင်တသားပြားလေးကိုတုံးပေါ်ကိုတင်လိုက်မယ်နော်ချော့ချလာတဲ့ရေတွေကိုခံမှုရအတွက်တုံးလေးရဲ့အောက်မှာခွက်လေးကိုထားလိုက်မယ်နော်ရေလေးတွေကိုဖြည်းဖြည်းချင်းလောင်းထည့်ကြည့်ရအောင်နော်ရေကဘလို့ရွှေရှာလဲဆိုတာကိုတသားမီတို့ကလိုက်ကြည့်ထားမယ်နော်ရေကဘလို့ရွှေရှာသွားတာလဲဟုတ်ပါတယ်မြင့်ရအားနေနေရကိုရွှေရှာသွားတာပါနော်အသားမီတို့ရောလိုက်လုပ်ကြည့်လားရေကဘလို့ရွှေရှာသွားတာလဲတချို့ကို comment မှာဖြေပေးပါအောင်နော်ဒီချက်ကနောက်ထပ်တစ်ခါလုပ်ပြမယ်နော်ရေလေးတွေကိုဖြည်းဖြည်းချင်းလောင်းလိုက်မယ်သမီးတို့တွေ့လားဒီမှာရေလေးတွေကမြင့်အားနေနေရကိုရွှေရှာသွားတာကိုတွေ့ရလားရေရဲ့ရွှေရှာမှုကိုလေ့လာခဲ့တာလည်းဖြစ်ပါတယ်နော်တသမီးတို့လည်းလက်တွေ့လုပ်ကြည့်တဲ့အခါကျရင်ရေရဲ့ရွှေရှာမှုလေးတွေကိုဘယ်လိုတွေ့ရလဲဆိုတာကိုဒီချက်ရဲ့ comment မှာဖြေပေးပါအောင်နော်တသမီးတို့ရေပုံကကြီးနဲ့ပုံခခွေကိုကြည့်ပါအောင်ပုံကကြီးနဲ့ပုံခခွေမှာဆိုရင်မတူညီတဲ့အရာလေးတွေကဘာလေးတွေဖြစ်မလဲပုံကကြီးမှာရှိတဲ့ရေနဲ့ပုံခခွေမှာရှိတဲ့ရေနဲ့ကတူလားဟုတ်ပါတယ်မတူပါဘူးเนาะဟုတ်ပါတယ်အိုင်နဲ့ရေဟာဆိုရင်စစ်စစ်မှုလည်းမရှိဘူးရွေလျားမှုလည်းမရှိပါဘူးเนาะတသားမီးတို့ရေပုံခခွေကိုကြည့်ပါအောင်ပုံခခွေမှာရှိတဲ့ရေကဘယ်လိုမျိုးစစ်စစ်နေရလဲဟုတ်ပါတယ်မြင့်ရအနေနဲ့ရာကိုရွေလျားပြီးတော့မှစီစဉ်နေရပဲဖြစ်ပါတယ်နော်ပုံကကြီးကရေကကြတော့အိုင်နဲ့ရရေဖြစ်ပြီးတော့ပုံခဝေးရရေကကြတော့ရေတကုံကရေပဲဖြစ်ပါတယ်နော်အိုင်နဲ့ရရေတွေဟာဆိုရင်စီစဉ်မှုမရှိဘူးရွေလားမှုလည်းမရှိပါဘူးနော်ရေတကုံနဲ့ရေကကြတော့မြင့်ရအနေနဲ့ရာကိုစီစဉ်နေရွေလားမှုရှိတယ်နော်အသားမီးတို့မှတ်ထားမယ်နော်အသားမီးတို့ရေရုပ်ပုံလေးတွေကိုကြည့်ပါဦးရုပ်ပုံလေးတွေကဘာကိုပြသနေရလဲဟုတ်ပါတယ်ရုပ်ပုံလေးတွေဟာဆိုရင်ရေရဲ့ရွေလာမှုကိုပြသနေရပဲဖြစ်ပါတယ်နော်အသားမီးတို့ရေနံပါတ်1ပုံလေးကိုကြည့်ပါဦးနံပါတ်1ပုံလေးကဘယ်ကနေပြီးတော့မှရေကရွေလျားနေရလဲဟုတ်ပါတယ်ရေပိုက်ထဲကနေပြီးတော့မှထွက်လာတဲ့ရေပဲဖြစ်ပါတယ်နော်ရေပိုက်ထဲကရေဟာဆိုရင်ရွေလာမှုရှိတဲ့ရေပဲဖြစ်ပါရဲ့နော်အသားမီးတို့ရေနံပါတ်1ပုံလေးကိုကြည့်ပါအောင်နံပါတ်1ပုံလေးကဘာကိုပြသနေရလဲ
ဟုတ်ပါတယ်ဒဇမိတ်ကရေတွေဟာဆင်ဟိုးတွေကိုရေလာပြီးတော့မှဆင်းဆင်းနေရာကိုပြနေရာပဲဖြစ်ပါတယ်နော်ရေဟာဆိုရင်မြင့်ဟာနေနေရာကိုရေလာပြီးတော့မှဆင်းဆင်းပါတယ်နော်အသားမီတို့မှတ်ထားမယ်နော်နံပါတ်3ပုံလေးကိုကြည့်ပါဦးနံပါတ်3ပုံလေးကဘာကိုပြသနေရလဲဟုတ်ပါတယ်ရေရဲ့ရွှေရှာမှုကိုပြသနေရာပဲဖြစ်ပါတယ်နော်ရေကောမှာဆိုရင်ရေတွေကမြင့်ဟာနေနေရကိုစီစဉ်နေတယ်ရွေ့ရှာနေရပဲဖြစ်ပါတယ်เนาะရုပ်ပုံလေးတွေဟာဆိုရင်ရေရဲ့ရွေ့ရှာမှုကိုပြနေရပဲဖြစ်ပါတယ်เนาะအသားမီတို့မှတ်ထားမယ်เนาะဒီချိန်ကမိကွန်လေးတွေမြင်ကြည့်မယ်เนาะတောက်ခဲချင်းများဒီလေရေလေးကြောင့်ရွှေလျားစေပါသလားအသားမီတို့စဉ်းစားကြည့်ပါဦးเนาะတောက်ခဲကြီးတွေကရေရဲ့လေရဲ့ကြောင့်ရွေလန်းစေပါသလားစဉ်းစားလို့ရပြီလားဒီချဲကိုကွန်မန့်မှာဖြေပေးပါအောင်เนาะဟုတ်ပါတယ်တောက်ခဲကြီးများဒီလဲရေလေကြောင့်ရွေလန်းစေပါတယ်เนาะနောက်ထပ်တစ်ခုဒီချဲကမြည်ကြည့်မယ်เนาะတောက်ခဲနေရေကိုတရိတ်ဆန်နေလူတွေကမြည်တော့ပြုတ်လုပေးနိုင်သနည်းသမားမီတို့စဉ်းစားကြည့်ပါဦးနော်အဖြေရပြီလားအခြားနေရာတို့ရွေ့စေနိုင်ပါရဲ့နော်အသားမီတို့ဖြေနေတူလားနောက်တစ်ခုဒီချေကမြည်ကြည့်မယ်နော်ရေကမြည်သည့်နေရာမှာစီးသင်းနိုင်သည်အသားမီတို့စဉ်းစားကြည့်ပါဦးရေတွေကမြည်သည့်နေရာမှာစီးသင်းနိုင်တာလဲရှိကရေသည်ညညမှာနေရတော့အတူလိုလိုစဉ်းစားနိုင်သည်အသားမီတို့ဖြင်းနေတူလားဟုတ်ပါပြီအသားမီတို့ကရမ်းတော့တာပဲနော်နောက်ထပ်တစ်ခုဒီချေကမြည်ကြည့်မယ်နော်ကြောက်ခဲသည်မြည်သည့်အရာဖြစ်သနည်းအသားမီတို့စဉ်းစားကြည့်ပါအောင်ကြောက်ခဲကဘယ်ရာလဲစဉ်းစားလို့ရပြီလားဒီချက်ကိုကွန်မန့်မှာဖြေပေးပါအောင်နော်ဟုတ်ပါတယ်ကြောက်ခဲကသမဲ့ပါနော်သို့တော့ဟုတ်ပါတယ်ရွှေရှားနိုင်တယ်နော်နောက်ထပ်တစ်ခုဒီချက်ကမြည်ကြည့်မယ်နော်ကြောက်ခဲတစ်လုံးကိုယူ၍မြင့်ရမှာနေရတို့ရှော့ချစေတာအပေကြောင့်နီးခုနကတော့ဗီဒီယိုထဲမှာလည်းပါရလေနော်ကြောက်ခဲလေးကဘယ်ကနေပြီးတော့မှရှော့ချသွားရလဲဟုတ်ပါတယ်မြင့်ရာကနေပြီးတော့မှနေရာကိုရှော့ချသွားတာပါနော်။ဘာကြောင့်မလို့လဲ။ဘာလို့လဲဆိုတော့ရွေလန်းစေခြင်းကြောင့်ရှော့ချစေခြင်းပဲဖြစ်ပါတယ်နော်။တသားမီတို့ဖြေမှန်းလား။ဒီချက်ကနောက်ထပ်တစ်ခုမေးကြည့်မယ်နော်။ဒီချက်ကမေးခွန်းလေးမေးကြည့်မယ်နော်။ယခုအခါကြောက်တုံးကြီးတွေကိုမြည်တို့တင်နိုင်သနည်။ဘလို့မျိုးတင်နိုင်လဲ။ဟုတ်ပါတယ်ဆက်တွေကိုအသုံးပြုပြီးတော့မြင့်တဲ့နေရာအထိတင်နိုင်ပါတယ်เนาะသသမီးတို့ရောမြင်ဘူးလားဒီချက်ကိုကွန်မန့်မှာဖြေပေးပါအောင်เนาะဒီချက်ကမေခွန်းလေးတွေနောက်ထပ်တစ်ခါမေးကြည့်မယ်เนาะကြောက်ခဲကြီးများဒီလဲရေလေချောင်းရွှေရှာစေပါသလားသသမီးတို့ဖြေကြည့်ပါအောင်เนาะဟုတ်ပါတယ်ရွှေရှာစေပါတယ်เนาะနောက်ထပ်တစ်ခုဒီချက်ကမေးကြည့်မယ်เนาะကြောက်ခဲနေရေကိုတရိတ်ဆန်တဲ့လူတွေကမြည်တော့ပြုတ်လုပေးနိုင်သနည်းဟုတ်ပါတယ်တခြားနေရာသို့ရွှေ့နိုင်ပါတယ်နော်နောက်ထပ်တစ်ခုဒီချက်ကမြည်ကြည့်မယ်နော်ရေကမြည်သည့်နေရာမှာစီစဉ်နိုင်သနည်းဟုတ်ပါတယ်ရေကမြည်ရမှာနေရာသို့စီစဉ်နိုင်ပါတယ်နော်နောက်ထပ်တစ်ခုမြည်ကြည့်မယ်နော်ကြောက်ခဲသည်မြည်သည့်အရာဖြစ်သနည်းအသားမီတို့ဖြစ်ကြည့်ပါဦးနော်ကြောက်ခဲကဘယ်ရာလေးလဲဟုတ်ပါတယ်သမဲ့ပါနော်သို့တော့ရွှေရှားနိုင်နေဟုတ်ပါရဲ့နော်နောက်တစ်ခုမေးကြည့်မယ်နော်ကြောက်ခဲတစ်လုံးကိုယူ၍ညညာမှနေရာတို့ရှော့ချစေတာအဘယ်ကြောင့်နီးကြောက်ခဲလေးကညညာနေနေရာကိုရှော့ချသွားတာအဘယ်ကြောင့်နီး
ဟုတ်ပါတယ်ရွေလားစေခြင်းကြောင့်ရှော့ကျခြင်းပဲဖြစ်ပါတယ်နော်နောက်ထပ်တစ်ခုဒီချေကမေးကြည့်မယ်နော်ဒီချေကမေကွန်လေးမေးကြည့်မယ်နော်ယခုအခါကြောက်တုံးကြီးတွေကိုမြည်တော့တင်နိုင်သနည်းဟုတ်ပါတယ်ဆက်ကိုအသုံးပြုပြီးမြင့်တဲ့အနေအထိတင်နိုင်ပါတယ်နော်အသံမျိုးရဲ့ဖြည့်မှန်ပါတယ်နော်ခုဆိုရင်တသားသမီးတို့တွေကကြောက်ခဲနဲ့ရေရဲရွှေရှာခြင်းတွေကိုသိရှိသွားရဲဖြစ်ပါတယ်နော်သင်ကြားရေးနဲ့ပတ်သက်တဲ့ဗီဒီယိုတွေသယိုညွန်းနဲ့စာအုပ်တွေကိုလေ့လာခြင်းနဲ့ဆိုရင်တော့ဒီ website မှာလေ့လာလို့ရပါတယ်နော်နောက်ရကြမှာပြန်တွေ့ကြမယ်နော်အားလုံးပဲ bye bye